Mingalaba. Auspiciousness to you all. Welcome to Who is that? Who? Eaton Cattle. Ma, to do pare. A day, then, me, I am a dance and do the yaw. Chicken, so you know. Don't forget to subscribe my channel. Let's move to the brighter day and the better life. Okay, I love my Mingalaba. Dinero, you know.ဒီအမြာယမတန်ဆန်းသူအနှိတ်ပညာရှင်တွေအတွက်ပေါ့နော်ဘုသူဒဖြစ်เสียအကြောင်းအရာလေးတချို့ကျွန်တော်တင်ဆက်ပေးခြင်းပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီအဲတော်တော်များကတော့အသုံးပြခြင်းမှာအသုံးပြမယ်ပေါ့နော်သို့တော့ဘာပဲဖြစ်တကယ်တမ်းကိုလက်တွေ့အသုံးချလာတဲ့အခါကျလို့ရှိရင်လုပ်ငန်းခွင်မှာအတိုင်းအတာတစ်ခုဒီအသုံးဝင်အောင်ပေါ့နော်ဒီဘုသူဒအနေနဲ့မှတ်သားလို့ရအောင်ကျွန်တော်တင်ပြပေးခြင်းတာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီheat pad နဲ့ go pad ခေါ်တာပေါ့เนาะကျွန်တော်တို့အပူနဲ့အေးကိုဘယ်လိုမျှပြီးတော့မှအနှိတ်ပညာရှင်တွေနဲ့ဘယ်လိုသုံးမလဲဆိုတော့အကြောင်းအရာကိုကျွန်တော်တင်ပြပေးခြင်းပါတယ်ကျွန်တော်တို့ကဒီလက်တွေ့လုပ်ငန်းခွင်တွေမှာဒီအနှိတ်နဲ့ပတ်သက်ပြီးတော့မှအမျိုးမျိုးကျွန်တော်တို့အကျော်ဝေဒနာရှင်တွေကိုတွေ့ရတယ်ပေါ့เนาะအဲ့ဒီအခါကြလို့ရှိရင်ကျွန်တော်တို့ဒီရန်ကုန်ကအနှိတ်ခန်းတော်တော်များများတော့ဒီတုံးတဲ့နေရာကြီးလဲတုံးမယ်ပေါ့နော်အဲ့ကျွန်တော်တို့လိုနယ်ဘက်မှာအလုံးလုံးတဲ့လူတွေကြတော့ဒီအပူနဲ့အေးကုထုံးကိုတော်တော်များများတုံးရတယ်ပေါ့အဲ့တော့ဒီလိုအပူနဲ့အေးကုထုံးကိုတုံးတဲ့နေရာမှာအနှိတ်ပညာရှင်တယောက်အနေနဲ့အဲဘဲချိန်မှာအပူကိုတုံးတဲ့နဲ့ဘဲချိန်မှာအေးကိုတုံးတဲ့နဲ့ဆိုတော့ကျွန်တော်တို့တည်တည်ချာချာခွဲခြားသိမြင်နားလည်ဖို့လိုတယ်ဒါမှပဲကိုလက်တွေ့လုပ်ငန်းခွင်မှာအလုံးလုံးတဲ့ခါကြလို့ရှိရင်ဒီပို့ပြီးတော့မှထိရောက်မှုရှိမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘဲချိန်မှာအေးကိုတုံးပြီးတော့ဘဲချိန်မှာအပူကိုတုံးရမလဲဆိုတော့ဒီအကြောင်းအရာလေးကိုကျွန်တော်တို့စတင်လေ့လာကြည့်အောင်ပေါ့နော်အဲ့တော့ကျွန်တော်တို့အပူနဲ့အေးကိုဘယ်လိုတုံးရမလဲဆိုလို့ရှိရင်တော့ဒီအယိုးရှင်းဆုံးအလွယ်ကူဆုံးမှတ်ရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အပူကိုကြတော့နာတာရှည်နာနေတဲ့နေရာတွေမှာကျွန်တော်တို့အဓိကတုံးပြီးတော့မှဒီအေးပေါ့နော် ice ကိုကြတော့လတ်လောဖြစ်တဲ့ဝေဒနာတွေမှာကျွန်တော်တို့သုံးရတယ်အဲ့တော့အပူတွေကြတော့ခုနကျွန်တော်ပြောခဲ့တယ်ဒီနာတာရှည်ခါနာနေတာပေါ့နော်ခါအရန်နာနေတဲ့လူတွေခါရန်နာနေဆိုတာဒီရက်တော်တော်ကြာကြာပေါ့နော်ရက်တော်တော်ကြာကြာခါနာနေတဲ့လူတွေနောက်တစ်ခုကကျွန်တော်တို့ကြွက်သားတွေဒီအချိန်ကြာမြင့်စွာနာကျင်နေတဲ့လူတွေအဲ့ဒီလူတွေမှာကျွန်တော်တို့ heat therapy ကိုသုံးရတယ်ပေါ့နော်အပူနဲ့ပတ်သက်ပြီးတော့မှဒီ heat therapy ကိုသုံးရပြီးတော့မှဒီအေးကိုကြတော့လတ်လောဖြစ်တဲ့ဟာတွေပေါ့ဥမာကျွန်တော်တို့6အစစ်ခောက်ွားလို့6ကြီးရောင်တက်လာတာတို့ဘာတို့ပေါ့နော်အေးကတော့ဒီရောင်ရမ်းနေတဲ့နေရာတွေပေါ့နော်ရောင်နေတဲ့နေရာတွေကိုအဓိကတုံးရမှာဖြစ်ပြီးတော့အပူကတော့ရောင်နာမဟုတ်ဘဲနဲ့ကြွက်သားဒဏ်ဖြစ်ပြီးတော့နာနေတဲ့နေရာတွေမှာကျွန်တော်တို့အဓိကတုံးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အပူနဲ့အေးတုံးရတဲ့အခြေခံအကြောင်းလေးပေါ့နော်အဲ့တော့ကျွန်တော်တို့အပူကုထုံးကိုစပြီးတော့လေ့လာကြည့်အောင်ဒီအပူနဲ့ကျွန်တော်ဒီအပူဆိုတာလဲဟိုပါပေါ့နော်ကျွန်တော်တို့ရေနွေးအိတ်ပေါ့ရေနွေးအိတ်ကျွန်တော်လျှက်စစ်ရေနွေးအိတ်လေးရှိတယ်အဲ့ဒါကိုသုံးတာရှိတယ်ဒါတော်တော်များသိပါတယ်နော်အဲကျွန်တော်တို့ဒီပလင်းထဲမှာရေနွေးထည့်ပြီးတော့ကျွန်တော်တို့ဟိုပါပေါ့ချက်ထုတ်ထိုးသလိုမျိုးအပူနဲ့ဟိုတို့ပြီးတော့မှဖိပြီးတော့မှသုံးရတာရှိတယ်တခါကျွန်တော်တို့ဒီရေနွေးအိတ်တွေပလင်းနေတဲ့ရေနွေးထည့်တာမဟုတ်ဘဲနဲ့ကျွန်တော်တို့တရေပေါ့နော်ရာဘာအိတ်တွေလေးတွေတဲ့ကိုကျွန်တော်တို့အဲဒီအပူရေနွေးပူထည့်ပြီးတော့မှအဲရာဘာအိတ်လေးတွေကဒီဥစားပေါ့ခေါင်းလှည့်ပြီးတော့ပိတ်လို့ရတာအဲ့လေးလည်းရောင်းပါတယ်အဲ့ကောင်လေးနဲ့သုံးတာလည်းရှိတယ်ပေါ့နော်အဲ့ဒါတွေကတော့ကျွန်တော်အိတ်ဆောင်ပေါ့ခီးဆောင်ပေါ့နော်လျှက်စစ်မရှိတဲ့နေရာကျရင်ရေနွေးကိုထည့်ပြီးတော့မှကျွန်တော်တို့ဒီအဲနာနေတဲ့နေရာတွေကတ်တာပေါ့နော်တခါကျွန်တော်တို့ဒီ ice pack ကကြတော့ကျွန်တော်တို့ဒီတက်တက်အနှိမ့်စရာတွေတက်တက်ထုတ်ထားတဲ့ဟာတွေရှိတယ်သို့ပေမဲ့ကျွန်တော်လလကူကူပဲဒီရေခဲကတ်တယ်ပေါ့နော်ရေခဲကတ်တယ်ခေါ်တာပေါ့အဲ့ရေခဲကိုကျွန်တော်တို့အမျိုးမျိုးပေါ့ကျွတ်ကျိနေတော့လောကတစ်ခုခုနဲ့ထုတ်ပြီးတော့ကတ်တာရှိတယ်ဆိုတော့ဒီအပူနဲ့ပတ်သက်ပြီးတော့မှဒီအပူတွေကတော့ဒီ chronic pain လို့ခေါ်တဲ့ဒီဟိုကြာရှည်ပေါ့နော်နာတာရှည်နာတဲ့ဟာတွေအတွက်အဓိကသုံးတယ်ဒီ ice pack ကကြတော့ဒီလလရုတ်တရက်ထဖြစ်တဲ့အနာတွေရောင်ရမ်းလာတဲ့အနာတွေမှာသုံးတယ်ပေါ့နော်အဲ့တော့ဘာလို့အပူကိုကျွန်တော်တို့ကဒီ chronic pain ပေါ့နော်နာတာရှည်နာတဲ့နေရာတွေမှာသုံးလဲဆိုလို့ရှိရင်အောက်ကိုကျွန်တော်တို့တစ်ချက်လောက်လေ့လာကြည့်အောင်နော်ပထမတစ်ချက်ကတော့ကျွန်တော်တို့ဒီအပူကဒီကြာမြင့်စွာနာတဲ့နေရာတွေမှာဖြစ်နေတဲ့ဒီ tissue ပေါ့နော်အကြီးကြွက်သား tissue တွေပျက်စီးတဲ့ဟာကိုကုသတဲ့နေရာမှာသူကအများကြီးအထောက်အကူဟိုဖြစ်တယ်ပေါ့နော်နောက်တစ်ခုကသူကအဲ့ဒီနာနေတဲ့နေရာတွေကြွက်သားနေရာတွေမှာရှိတဲ့ oxygen flow လို့ခေါ်တဲ့ဒီ oxygen လက်ပတ်စီးဆင်းမှုကိုသူကပို့ပြီးတော့မှဟိုကောင်းအောင်အထောက်အကူပြုပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ယောဂဒီနာတာရှည်နာတဲ့နေရာတွေမှာအပူနဲ့ဟိုဖိပြီးတော့ကုပေးလို့အဆင်ပြေတယ်ပေါ့နော်ဒါတစ်ချက်ပါ
ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဒီအဲ့ဒီနာကျင်နေတဲ့နေရာတွေမှာကျွန်တော်တို့ဒီဟိုစာပေါ် sensory receptor လေးတွေရှိတယ်ဗောနော်ဒီအာယုံကြောနဲ့ဂျားထဲမှာဆက်ထားတဲ့ receptor လေးတွေရှိတယ်အဲ့ဒီဟာကိုသူကဒီလှုံ့ဆော်ပေးလိုက်တာဖြစ်တဲ့အတွက်ဒီ receptor လေးတွေကနေတဆင့်ဒီအာယုံကြောအုံနောက်အာယုံကြောရောက်သွားပြီးတော့ဘလို့ဖြစ်လဲဆိုလို့ရှိရင်ဒီနာနေတဲ့နေရာကိုဟိုလုံးဝအရှိန်မဟုတ်ရင်တော့မှခိတ္တယာယီအပြင်သူကတက်တာအောင်ဒီ receptor လေးတွေကိုအပူပေးပြီးတော့မှလှုပ်လို့ရတယ်ဆိုတဲ့သဘောမျိုးပေါ့နော်ဒါဒုတိယတစ်ချက်ပါတတိယတစ်ချက်ကတော့ကျွန်တော်တို့ဒီအဲ့အနားတစ်ဝိုက်မှာရှိတယ်ပေါ့နော်ဒီကြွက်သားနာနေတဲ့နေရာတွေမှာရှိတဲ့ဒီအစိတ်တောက်တွေကိုပြေလျော့စေတယ်ပေါ့နော်ဒီဥစားဖယ်ရှားပေးတယ်ပေါ့ရင်နွေးအိတ်နဲ့ကတ်ခြင်းအပြင်အဲ့နေရာတစ်ဝိုက်မှာရှိတဲ့အစိတ်တောက်တွေကိုကျွန်တော်ဖယ်ရှားပေးပါတယ်ဒါကတော့တတိယတစ်ချက်ဖြစ်ပါတယ်နော်စရုပ်ထားတစ်ချက်ကတော့ဒီဟိုဘာ stiffness လို့ခေါ်တဲ့ကြွက်သားတင်းပြီးတော့တောက်နေတာတွေကိုဒီအပူကနေပြီးတော့မှရောကြစေပါတယ်ဒီအချက်၄ချက်ကြောင့်ပဲကျွန်တော်တို့ဒီ chronic pain လို့ခေါ်တဲ့ကြာမြင့်စွာနာတာရှည်နာနေတဲ့ကြွက်သားနာကျင်မှုတွေကို heat therapy ပေါ့နော်အပူနဲ့ရေနွေးအိတ်ကတ်ခြင်းကဒါအများကြီးအထောက်အကူဖြစ်တယ်ဆိုတာဒီအချက်၄ချက်ကြောင့်ဖြစ်ပါတယ်ရေခဲနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ပြီးတော့လေ့လာကြည့်အောင်ပေါ့နော်ဒီအေးတဲ့ဟာတွေကိုကြတော့ကျွန်တော်လက်လောဖြစ်တဲ့နေရာတွေမှာဘာကြောင့်ကျွန်တော်တို့လောက်ပေးတဲ့လဲဆိုလို့ရှိရင်တော့နံပါတ်1တစ်ချက်ပေါ့နော်နံပါတ်1တစ်ချက်ကတော့ဒီအဲ့ဒီကျွန်တော်တို့ရေခဲကတ်ခြင်းကအဲ့ရောင်ရမ်းနေတဲ့နေရာတွေပေါ့နော်လတ်လောအခုထားမှာတော့ကျွန်တော်ခြေခောက်လဲသွားတယ်ပေါ့နော်ခြေချင်းဝက်အခောက်လဲသွားတယ်ခြေချင်းဝက်အစ်စ်ရောင်လာတယ်ဆိုလို့ရှိရင်ကျွန်တော်ရေခဲကတ်ပေးရတယ်ချက်ချင်းဘာကြောင့်အဲ့လိုမျိုးလောက်ပေးရလဲဆိုလို့ရှိရင်နဲ့ဒီရေခဲကဒီအဲ့ဒီထားမှာတော့ခြေချင်းဝက်ပေါ့နော်ခြေချင်းဝက်တစ်ဝိုက်မှာရှိတဲ့ကျွန်တော်ဒီဖြစ်တဲ့နေရာပေါ့လေနော်အဲ့ဒီနေရာတစ်ဝိုက်မှာရှိတဲ့ဒီ blood vessel လို့ခေါ်တဲ့ဒီသွေးကြောလေးတွေပေါ့နော်ဥစားသွေးကြောလေးတွေကိုရဲ့ဒီသွေးစီးဆင်းမှုကိုသူကရှော့ချပေးတယ်အဲ့လိုရှော့ချပေးလိုက်ခြင်းအပြင်သွေးစီးဆင်းမှုကရောကျသွားပြီးတော့အဲ့ဒီဒီ cell metabolism လို့ခေါ်တဲ့ဒီ cell တွေရဲ့ဖြစ်ပေါ်ကြီးထွားမှုနှုန်းသူကအရာကြီးအပြင်အခိုက်အတန့်အပြင်သူကရှော့ချပေးတယ်ပေါ့နော်ဒါကြောင့်မလို့သူကရောင်ရမ်းတာကိုချက်ချင်းကြီးထွားမလာဘဲနဲ့ထိမ့်သိမ့်ပေးတဲ့သဘောရှိတယ်ပေါ့နော်ဒါကပထမတစ်ချက်ဖြစ်ပါတယ်ဒုတိယတစ်ချက်ကတော့သူကတော့နှစ်ချက်ပဲရှိပါဒုတိယတစ်ချက်ကတော့ဖြစ်တဲ့နေရာတွေကိုဒီအုပ်ထားလိုက်တယ်ပေါ့နော်ရေခဲအုပ်ထားလိုက်ခြင်းအပြင်အဲ့ဒီအုပ်ထားတဲ့နေရာတွေကထုံသွားပြီးတော့မှနာကျင်မှုကိုကျွန်တော်ဟိုပါပေါ့ညော့နေသွားစေတယ်ပေါ့နော်ဒီထုံပြီးတော့ဟိုနာတာနည်းနည်းတက်တာသွားတဲ့သဘောဖြစ်တာပေါ့နော်ရေခဲကတ်တဲ့အခါကျတော့ဆိုတော့ဒါကတော့ဟိုအပူနဲ့အေးကိုတုံးရတဲ့ဟိုဘာကြောင့်တုံးရတယ်ဆိုတော့အကြောင်းရင်းလေးကိုဒါအခြေခံအနေနဲ့ဖော်ပြထားတာဖြစ်ပါတယ်အဲ့တော့ဆက်လက်ပြီးတော့ကျွန်တော်တို့ကဘာကိုဆက်ပြီးတော့လေ့လာမလဲဆိုလို့ရှိရင်ဒီအပူနဲ့အေးကိုတုံးတဲ့အခါကျလို့ရှိရင်ဘာတွေကိုသတိထားရမလဲဆိုတဲ့ဟာလေးကိုကျွန်တော်ဆက်ပြီးတော့လေ့လာကြည့်အောင်အထက်မှာကျွန်တော်ပြောခဲ့တဲ့ဒီအပူနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အပူပေးတယ်ဆိုလို့ရှိရင်အဓိကတော့အပူပေးတယ်ဆိုတော့ဒီ heat therapy က2မျိုးရှိတယ်ပေါ့နော်အကြံဉာဏ်ဖြင့်အဲ့ဒါကတော့ကျွန်တော်တို့ဒီ local heat ပေါ့နော် local heat ဆိုတာဒီဖြစ်တဲ့နေရာတဝိုက်လောက်ကိုပဲကျွန်တော်တို့ကအပူပေးတာဥပမာသဘောတကွာခါးနာရင်ခါးကိုပဲကျွန်တော်တို့ရင်းနှီးကတ်တယ်အဲကျွန်တော်ယူဥစားပေါ့ရင်းနှီးပလင်းကတ်တယ်တစ်ခုခုပေါ့နော်အပူပေးတယ်နောက်တစ်ခုကဒုတိယတစ်ခုကကျွန်တော် systemic heat ပေါ့နော် systemic heat ကတော့ကျွန်တော်တို့ဒီကိုလုံးကိုရင်းနှီးစိမ့်တာပေါ့ဗျာအဲ့ဒါလည်းအမျိုးမျိုးရှိတယ်တချို့ကလည်းဒီ hot shower လို့ခေါ်တဲ့ဟိုကျွန်တော်တို့ရေချိုးကန်ထဲမှာရေပူနဲ့ချိုးတာရှိတယ်လေရေပူရင်နှင်းနဲ့ချိုးတာရှိတယ်တချို့ကကြတော့ဒီရေချိုးကန်မှာစိမ်တာရှိတယ်အဓိကတော့ဒီကိုလုံးကိုစိမ်နေဆိုလို့ရှိရင်အပူပေးတယ်ဖိအားပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ systemic heat လို့ခေါ်တယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဒီသူ့ရဲ့ application အမျိုးမျိုးရှိတယ်ပေါ့နော်ခုနကကျွန်တော်ပြောရေချိုးကန်ထဲမှာစိမ်တာရှိတယ်သူတို့ဒီအရန်အစစ်မြင့်တဲ့နေရာတွေမှာကြတော့လေသူတို့ဆက်တွေပါနေတေချာလောက်တာရှိတာပေါ့နော်ဒါကတော့အပူနဲ့ပတ်သက်ပြီးတော့ကုတဲ့ပုံစံနှစ်မျိုးပေါ့နော်အဲ့တော့ဒီအပူဟီသရပီကိုသုံးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကဘာတွေကိုစဉ်းစားဖို့လိုမလဲဆိုလို့ရှိရင်နံပါတ်1တစ်ချက်ကတော့ဒီအပူကိုအရန်ပူတဲ့ one ပေါ့နော်ဒီနွေးတဲ့ပူတဲ့အဆင့်ကိုပဲလုပ်ပါတအားကြီးပူကျွတ်နေတဲ့အဆင့်ကိုမလုပ်ပါနဲ့တဲ့ဒါအနေများတယ်ပေါ့နော်တကယ်လည်းအနေများတယ်ကျွန်တော်တို့လက်ကင်ရတာလည်းအဆင်မပြေလို့တခါလေကျရင်ဂျားထဲမှာခံထားရတဲ့ဆိုပေမဲ့အဝတ်တွေပါခံထားရတဲ့ဆိုပေမဲ့အချိန်တိုင်းတာတစ်ခုထိအလုံးလုံးတဲ့ခါကြလို့ရှိရင်တအားပူလွန်အားကြီးတယ်တော်တော်ပြဿနာရှိတယ်ပေါ့နော်ဒါကနံပါတ်1တစ်ချက်ဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဒီအပူဟိုတုံးတဲ့ခါကြလို့ရှိရင်တိတ်ပြီးတော့မှကြာလွန်တာတိတ်ပြီးတော့မှ
ဒီအချိန်တိုးတောင်းတော့တာမဖြစ်သင့်ပါဘူးတဲ့ပြောချင်တာကဗျာခဏလေးလည်းမဖြစ်သင့်တယ်လို့တအားကြီးအကြာကြီးလည်းမဖြစ်သင့်ဘူးပေါ့နော်ဒါကသူ့ရဲ့ဒီပညာရှင်တွေအကြံပြုထားတာကတော့ကျွန်တော်ပုံမှန်အတော်အသင့်ပူတဲ့ဟာဆိုလို့ရှိရင်ကျွန်တော်တို့ကဂျားထဲမှာအဝတ်ပိုင်းတွေပဲခံမယ်ပေါ့နော်တစ်ပတ်ပိုင်းတွေခံတာရှိမယ်အဲကျွန်တော်ပစိုးအပိုင်းတွေခံတာရှိမယ်တခုခုပေါ့ဗျာနော်ဂျားတွေကဟိုမှာခါပဲထားပါတော့ခါကိုကျွန်တော်တို့အပူပေးပြီးတော့မှကျွန်တော်နှိပ်နေမယ်ဆိုလို့ရှိရင်အရင်ဆုံးအပူပေးမယ်ဆိုလို့ရှိရင်အပိုင်းတစ်ခုခံပြီးတော့လောလောက်ရမယ်ပေါ့နော်သုံးရမယ်တကယ်လို့သုံးနေဆိုလို့ရှိရင်လည်းကျွန်တော်တို့ကပုံမှန်သူ့ရဲ့ဒီပညာရှင်တွေသတ်မှတ်ထားတဲ့နှုန်းကတော့15မိနစ်ကနေမိနစ်20ပေါ့နော်အဲ့ပြေကိုမပို့သင့်ဘူးသို့တော်ဒါကတောင်တောင်တာမန်နာတာအဆင့်ကိုကျွန်တော်သုံးတာပေါ့နော်တာမန်နာတာဒါမှမဟုတ်ဟိုနည်းနည်းပါးပါးပို့ပြီးတော့ဒီထက်နည်းနည်းပူနာတာပေါ့နော်အဲ့ဒါကိုကျွန်တော်တို့15မိနစ်မိနစ်20လောက်သုံးတဲ့နဲ့တကယ်တမ်းကြောက်လို့ရှိရင်အပူကဟိုပွင့်လဲပြန်ပူကြာကြာပူသုံးနိုင်လေပူပြီးတော့မှအကျိုးသက်မှုရှိလေပေါ့နော်သို့တော့ဟိုကြာကြာသုံးတဲ့ဆိုတိုင်းလဲခုနပြောတဲ့ဒီအပူကိုထိမ့်သိမ့်နိုင်တဲ့အနေထားလည်းရှိတယ်တအားပူလာယူအကြာကြီးကတ်ထားရင်တော့ဒီ skin burn တွေဖြစ်သွားမှာပေါ့နော်ဒီအရေပြားလောင်သွားတာတွေပဲဖြစ်နိုင်တာဖြစ်တဲ့အတွက်ဒီလိုသုံးတဲ့ဟာကိုတော့ဒီအနှိပ်ပညာရှင်တွေအနေနဲ့သေချာဟိုစီစစ်ပြီးတော့မှသုံးဖို့လိုတယ်ပေါ့နော်ခုနကျွန်တော်ပြောတဲ့ဒီတာမန်ပညာရှင်တွေသတ်မှတ်ထားတဲ့နှုန်းကတော့ကျွန်တော်15မိနစ်ကနေမိနစ်20အထိအပူပေးပြီးတော့မှဒီဟိုအကျောကိုအပူပေးဖို့လိုမယ်ဒီထက်ပူမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပြင်းမြနှုန်းကတော့သူနာရီဝက်ကနေ2နာရီလောက်ထိတော့ကတ်လို့ရတယ်ပြောတယ်ဒါကတော့ဟိုတုံးနဲ့တူအချိန်နေတော့မတူဘူးပေါ့နော်တာမန်အနှိပ် session တစ်ခုမှာတော့အဲ့လောက်လည်းအချိန်မရဘူးအချိန်ရသေးတိုင်အောင်မှကျွန်တော်တို့အဲ့လိုမျိုးအလုပ်လုပ်ဖို့လည်းအဆင်မပြေဘူးပေါ့နော်ဒါကတော့ဒီနာရီဝက်ကနေ2နာရီဆိုတာခုန systemic heal လို့ခေါ်တဲ့ဟိုဘယ်လိုပြောမလဲဒီအပူထဲမှာစိန်ထားတာတော့ဟိုရင်နွေးထဲမှာစိန်ထားတာတော့ဒီတစ်ခုခုပေါ့နော်ဒီစက်ပစ္စည်းတစ်ခုခုနဲ့ခန္ဓာကိုကြွက်သားတွေကိုပူအောင်အပူပေးထားတဲ့ပုံစံမျိုးပေါ့နော်ကျွန်တော်တို့ဟိုတချို့ဆိုကြားဘူးလိမ့်မယ်ဒီချွေးပေါင်းတာပေါ့နော်ချွေးပေါင်းတဲ့ဟာတွေဆိုတာလည်းတကယ်တော့ဒီဟာဟီသီရပီတစ်မျိုးပဲပေါ့နော်ဒါကတော့အပူနဲ့ပတ်သက်တဲ့ဒါဒုတိယအချက်ဖြစ်ပါတယ်သတိထားဖို့ဆောင်ရွက်ရှောင်ရွက်အချက်ကလေးတွေပေါ့နော်ဆိုတော့ကျွန်တော်တို့ဒီရေခဲနဲ့ပတ်သက်ပြီးတော့မှဘာတွေလောက်ရမလဲဆိုတဲ့အကြောင်းကျွန်တော်ဆက်ပြီးတော့လေ့လာကြည့်အောင်ပါနော်အဲ့တော့အေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဥစားရေခဲကတ်တာနဲ့ပတ်သက်ပြီးတော့တော့တော်တော်များများတော့မိနစ်20အထက်ပို့ပြီးတော့မှမကတ်သင့်ဘူးလို့ပညာရှင်တွေကတော့အကြံပေးတာရှိတယ်ပေါ့နော်တကယ်လဲမိနစ်20အပြင်ကိုပို့မကတ်သင့်ဘူးဒီထက်ပို့ပြီးတော့မှများသွားမယ်ဆိုလို့ရှိရင်နည်းနည်းပြဿနာရှိတယ်တချို့ဆိုလို့ရှိရင်ကျွန်တော်တို့အရေပြားနည်းနည်းလေးဟိုပါတာရှိတယ်အဲ့ဒီခါကျလို့ရှိရင်ကျွန်တော်တို့ကဒီသူ့ရဲ့အရေပြားမှာ skin burn လို့မျိုးပဲသူကဒီ frost bite ပေါ့နော်နှင်းကိုက်တယ်လို့မျိုးပေါ့ဒီကတော့သူတော့အေးကိုက်တယ်ခေါ်တာပေါ့အဲ့လိုမျိုးဖြစ်သွားနိုင်တယ်ပေါ့နော်ပြောချင်တာကဒီအေးလွန်အကြီးပြီးတော့မှအာရုံကြောတွေထုံပြီးတော့အဲ့ဒါနည်းနည်းပြဿနာရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ရေခဲကပ်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကမိနစ်20အပြင်ကိုပို့ပြီးတော့မှအသုံးမချသင့်ဘူးလို့ပညာရှင်တွေအကြံပေးထားတာရှိတယ်ရင်နွေးအိတ်တွေဘာတွေကလောက်ရတာဝယ်ရတာလည်းလွယ်တယ်ဗျာရေခဲအိတ်လည်းရှိတယ်ဒါပေမဲ့ရေခဲအိတ်ကကြတော့သူကဒီဂျယ်ပက်ခေါ်တာပေါ့နော်အထဲမှာကျွန်တော်ဂျယ်လီလိုမျိုးအနှစ်လိုမျိုးခရင်လိုမျိုးအိတ်ကလေးတွေကိုကျွန်တော်တို့ကဒီရေခဲတက်တာတွေထည့်ထားအဲ့ဒါကြတော့ဟိုရင်နွေးအိတ်ကအဆင်ပြေမယ်အဲ့လိုမျိုးရေခဲတက်တာနဲ့ထည့်ဖို့တော့ကြတော့အဆင်မပြေဘူးပေါ့နော်သို့တော့ကိုအနိုင်ဆုံးရနိုင်တာတော့ကျွန်တော်ရေခဲပလင်းပဲဖြစ်ဖြစ်ရေခဲရေပေါ့နော်ရေခဲရေအေးအေးကိုဘူးထဲမှာထည့်ပြီးတော့လည်းလုပ်လို့ရတယ်ပေါ့နော်အခုသူအကြံပြုထားတဲ့ဒီရေခဲကတ်လို့ရတဲ့ဟာလေးကိုကျွန်တော်တစ်ချက်လောက်လေ့လာကြည့်အောင်တော့နံပါတ်1ကတော့ကျွန်တော် ice pad ပေါ့နော် ice pad ဆိုတာခုနကျွန်တော်ပြောတဲ့ဒီရေခဲတုံးလေးတွေကိုဟိုပါပေါ့ plastic အိမ်နဲ့ကြွကြွအိမ်နဲ့တစ်ခုခုထုတ်ပြီးတော့မှသုံးလို့ရတယ်ဒီဒုတိယတစ်ခုကတော့ကျွန်တော် gel pack ပေါ့နော်ဒီ cool gel pack လို့ခေါ်တယ်ခုနကျွန်တော်ပြောခဲ့တဲ့ဒီသူ့ရဲ့အိတ်လေးထဲမှာ jelly လိုမျိုး jelly မဟုတ်ပြကျွန်တော်တို့ဟိုဘာနဲ့တူလဲဆိုလို့ရှိရင်ပြောရမယ်ဆိုရင်ဟိုကကျွန်တော်တို့ဒီမုန့်နှက်တွေကိုနယ်ထားသလိုမျိုးသူကအဲ့လိုပျော့စီပျော့စီနဲ့အထဲမှာသူကတော့ jelly လိုမျိုးပေါ့နော်သူကတော့အဲ့လိုပျော့စီပျော့စီဖြစ်ပြီးတော့အိတ်ကလေးထဲမှာထည့်ထား gel pack ပုံစံမျိုးအဲ့ဒီကောင်ကရေခဲတက်တာထဲမှာထည့်ထားတာအဲ့ဒီကောင်ကရေခဲတက်တာထဲထည့်ပြီးွားလို့ရှင်သူကအေးတာကိုတော်တော်ကြာကြာအေးပြီးတယ်ပေါ့နော်ဒီအကျော်တွေပါတွေကတ်တဲ့နေရာမှာဒီကောင်တော်တော်လေးကောင်းတယ်အဲ့ဒါတော့ကျွန်တော် Go Gel Pack လို့ခေါ်တယ်နောက်တစ်ခုကကျွန်တော်ဒီအေးခံထားတဲ့ဒီဟိုပေါ့အသီးနှံနဲ့ဥပမာကျွန်တော်တို့ဒါဟိုပေါ့တခွားသီးတို့ဘာတို့အဲ့လိုမျိုးကံရပြည့်ရလွယ်တဲ့ဟိုတခွားသီးတို့ခရမ်းကျင်သီးတို့တခုခုပေါ့နော်အဲ့ဒါကိုကျွန်တော်တို့အထုပ်နဲ့ထုတ်ထားတာပေါ့အဲ့ဒါတချို့ဟိုရေခဲတက်တာတွေထဲမှာတအားအေးနေအောင်ထားတဲ့ခဲနေအောင်ထားတဲ့ဟာချင်းဒါကတော့ဟိုလွယ်လွယ်ကူကူသုံးလို့ရတဲ့ဟာကိုသူအကြံပြုထားတာကိုကျွန်တော်ပြောပြပေးနေတာနော်တကယ်အဲ့ဒါကတော့ကျွန်တော်တို့အမြန်မတန်ဆွမ်းသူတွေအနေနဲ့ကတော့လက်လက်မိတဲ့လူလည်းရှိတယ်မမှီတဲ့လူလည်းရှိနိုင်တယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီအေးခံထားတဲ့ဟိုစာပေါ်တာဝါတွေပေါ့နော်ဒီတပတ်ပိုင်းတွေရေခဲတက်တာရဲ့အပေါ်ခန်းတွေရှိတယ်အဲ့အေးတဲ့ခန်းထဲမှာကျွန်တော်တို့ဟိုတပတ်ပိုင်းလေးတွေကိုထည့်ပြီးခောက်ပြီးထည့်ထားကြအဲ့ဒါခါကျတော့အရန်အေးွားတာရှိတယ်လေအဲ့လိုမျိုးနဲ့သုံးလို့ရတယ်နောက်တစ်ခုကဒီရေခဲကြီးထည့်ထားတဲ့
ပလင်းတွေပါတယ်လဲသူတို့တုံးလို့ရပါတယ်တဲ့နောက်ဆုံးတစ်ခုကတော့ကျွန်တော်ဒီ ice cap လို့ခေါ်တာပေါ့နော်အဲ့ຢာတွေကခွက်တွေကိုတက်တက်ရောင်းတာရှိတယ်လို့တချို့ကလည်းကွက်ကိုကော်ခွက်လေးတွေနဲ့ပေါ့နော်အဓိကတော့ကော်ခွက်လေးတွေနဲ့ရေခဲကိုအခဲထားတဲ့ကော်ခွက်ကလေးတွေပေါ့နော်အဲ့ຢာလေးတွေနဲ့လည်းကျွန်တော်တို့ဒီရေခဲကတ်တဲ့နေရာမှာတုံးလို့ရပါတယ်ဒါကတော့ဟိုတုံးလို့ရတဲ့ဟာလေးတွေကိုပြောပြပေးတာပေါ့နော်အဲ့တော့ဟုတ်ပြီရေခဲကတ်တဲ့နေရာမှာကျွန်တော်တို့ဘာတွေကိုထည့်သွင်းစဉ်းစားဖို့လိုမလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်လောက်ကြည့်ရအောင်ရေခဲကတ်တော့မယ်ဆိုလို့ရှိရင်နံပါတ်1ကတော့ကျွန်တော်တို့ဒီဂျားထဲမှာတခုခုခံမှာဓာတ်ရိုက်မကတ်ပါနဲ့ပေါ့နော်တချို့ကတော့ဒီဟိုဘာပေါ့စိတ်လောပြီးတော့ဓာတ်ရိုက်ကတ်လိုက်တာရှိတယ်ပေါ့နော်ဒီတိုင်းဓာတ်ရိုက်ကတ်တာတက်စားလို့ရှိရင်ကျွန်တော်တခုခုခံထားပေါ့နော်ဥပမာရေခဲအထုပ်လေးနဲ့ကတ်တာပဲဖြစ်ဖြစ်ပြားဒီခက်ပါးပါးအဝတ်ပါးပါးတခုကတော့နာနေတဲ့နေရာမှာရောင်နေတဲ့နေရာမှာဂျားထဲမှာတခုခုခံဖို့တော့လိုမယ်ပေါ့နော်အဲ့ဒါတော့နံပါတ်1အချက်ဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ဒီရေခဲကတ်ပြီဆိုလို့ရှိရင်ကျွန်တော်တို့က6တော့ဟို6တော့ပဲထားပါတော့ဗျာဒီခြေချင်းဝက်ရောင်နေဆိုလို့ရှိရင်အဲ့ဒီနေရာကိုကျွန်တော်တို့6သွေးအောင်လုပ်ဖို့လိုပါတယ်ရေဒီပိုင်ဆိုတာမဖြစ်တင်ဘူးပေါ့နော်ရေဒီဆိုနေတဲ့အချိန်မှာဒီရေခဲကတ်လိုက်မယ်ဆိုလို့ရှိရင် frost bite လို့ခေါ်တဲ့ဒီအေးကြိုက်တဲ့ဟာကိုပို့ပြီးတော့ရေဆိုနေတဲ့အချိန်မှာရေခဲကတ်လိုက်တာအဲ frost bite ဖြစ်ဖို့ပို့ပြီးတော့မှလွယ်တယ်ပေါ့နော်ပို့ပြီးတော့ဖြစ်နိုင်ခြင်းများတာဖြစ်တဲ့အတွက်ရေခဲကတ်မယ်ဆိုလို့ရှိရင်ကတ်မဲ့နေရာကို6သွေးအောင်ထားဖို့အတွက်လိုပါမယ်တဲ့တတိယတစ်ချက်ကတော့ကျွန်တော်တို့အများဆုံးပြုလုပ်ပါဘာလို့အများဆုံးပြုလုပ်ရမလဲဆိုလို့ရှိရင်သူကရေခဲကတ်ဖို့ကကြတော့ကျွန်တော်တို့စပြီးတော့ဒဏ်ရာစဖြစ်ရပြီးတော့မှ48နာရီအတွင်းရေခဲကတ်တာပို့ပြီးတော့မှထိရောက်မှုရှိပါတယ်တဲ့နောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့သရုပ်ထမြောက်အချက်ကတော့ဒီရေခဲကတ်နေတဲ့အချိန်မှာဖြစ်နေဒဏ်ရာဖြစ်နေတယ်ဆိုလို့ရှိရင်ဖြစ်နေတဲ့ဟာကိုနှလုံးရဲ့ level အထက်မှာပို့ပြီးတော့မြင့်ထားဖို့လိုမယ်ဆိုလိုချင်တာကဘာလဲဆိုလို့ရှိရင်ဥမာကျွန်တော်တို့ခုနဥမာပြီးခဲ့တဲ့ခြေချင်းဝက်အဆက်ရောင်နာလေးပဲကျွန်တော်စဉ်းစားကြည့်အောင်နော်အဲ့တော့ဒီရောင်နေတဲ့ဟာကဟိုလူနာကိုကျွန်တော်တို့ပလက်အနေထားထားလိုက်မယ်ပေါ့နော်ပလက်အနေထားထားပြီးတော့မှခြေချင်းဝက်ရောင်နေဆိုလို့ရှိရင်ခြေချင်းဝက်ကိုကျွန်တော်တို့နည်းနည်းမြှောက်ပြီးတော့မှပေါင်ပေါ်တင်ထားလိုက်လို့ရှိရင်ခြေထောက်ကအပေါ်နည်းနည်းမြောက်နေမယ်ပေါ့အဲ့ခါကျလို့ရှိရင်သူ့ရဲ့ရောင်နေတဲ့နေရာကနှလုံးရဲ့ level အထက်ကိုနည်းနည်းလေးသူမြင့်နေတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့ဒီရေခဲကတ်ပေးမယ်ဆိုလို့ရှိရင်နဲ့ရောင်ရမ်းတာကိုလျင်မြန်စွာဟိုတက်တာစီတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ rice theory မှာရှိတယ်ပေါ့နော် RIC rice theory မှာအဲ့ဒီမှာ E ဆိုတာ elevate ပေါ့နော် elevate ဆိုတာကျွန်တော်ဒီဥစ္စာနှလုံးရဲ့ level အထက်ကိုမှမြင့်ထားဖို့လိုတယ်ဆိုတာအဲသူကဒီသူ့ရဲ့ theory တခုပေါ့နော်အခုလည်းဒီမှာလည်းအဲ့လိုမျိုးပဲရေခဲကတ်တဲ့အခါကျလို့ရှိရင်ကျွန်တော်တို့နှလုံး level အထက်မြင့်တဲ့နေရာကိုထားပြီးတော့ကတ်တာပို့ပြီးတော့မှရောင်ရမ်းမှုကိုရော့ကျစီတယ်တဲ့โอเคအခုဒီကျွန်တော်တင်ပြခဲ့တဲ့အကြောင်းအရာတွေကတော့ကျွန်တော်တို့ဒီ www.goionline.net ကနေပြီးတော့ပေါ့နော်ဒီ goionline.net ဆိုတာကျွန်တော်တို့ဒီ physical therapist တွေအတွက်ပေါ့ physical therapist တွေအတွက်ဒီစောင်းပါတွေဒီဖတ်မှတ်လေ့လာစရာတွေကိုကျွန်တော်တို့တင်ပေးတဲ့ website တစ်ခုဖြစ်ပါတယ်ဒီကနေပြီးတော့ကျွန်တော်မိများကူကားပြီးပေါ်ပြတာဖြစ်ပါတယ်ဒီခုကျွန်တော်တင်ပြခဲ့တဲ့အကြောင်းအရာလေးကတော့ကျွန်တော် heat pack or cold pack ပေါ့နော်ဒီအပူနဲ့အေးကိုကျွန်တော်တို့ရေဘူးရေနွေးကတ်တာနဲ့ရေခဲကတ်တာကိုကျွန်တော်တို့ဘယ်လိုသုံးချရမလဲသုံးလို့ရှိရင်လည်းဘာတွေဆောင်ရဆောင်ရနေမှတ်သားစရာတွေရှိတယ်ဆိုတော့ကျွန်တော်လက်လန်းမီများတင်ပြပေးခဲ့တာဖြစ်ပါတယ်အများအမတန်ဆန်းစုအနှိပ်ပညာရှင်များအားလုံးကိုစိတ်နှပြွှန်လန်းချမ်းမြေ့ကြပါစေခင်ဗျာကျေးဇူးတင်ပါတယ်နော်